အဲ့နောက်ကျွန်တော်ဒီဘိန်းပုံဆွဲမယ်ဒီဘိန်းပုံဆွဲမယ်အရင်ဆုံးဒီနာမှာစဝိုင်းတဝိုင်းကိုအရင်ကျွန်တော်ရာလိုက်ပါအောင်ဟုတ်ပြီကျွန်တော်တင့်တော်တဲ့ကျွန်တော်ပြုလုပ်လို့တင့်တော်မဲ့ရွယ်စားလေးဒါမှန်းကြည့်လိုက်တယ်โอเคအဲ့သူ့ကိုအယောင်လေးတစ်ခုဒီအောင်လေးပဲဖြည့်ထားလိုက်မယ်ဖြည့်ထားပြီးတော့sorry control cCtrl F F ဆိုရဒီကောင်လေးကိုချုံလိုက်ချုံပြီးတော့နောက်ခုကို slap map ပြီးတော့ဖောက်ပလိုက် minus ဒီလိုလေးဖောက်ပလိုက်ဖောက်ပြီးဒီဘက်ကိုကြည့်လိုက်တယ် rectangle လေး rectangle ချောင်းလေးနော် rectangle ချောင်းလေးလေးဆိုတော့အဲ့ဒါငယ်ချောင်းလေးတစ်ခုယူလိုက်တယ်အဲပြင်သူနှစ်ခုကိုစန်တာညှိလိုက်မယ် align ညှိပြီးတော့သူ့ကိုလှည့်သူ့ကိုလှည့်ဖို့အတွက်ကျွန်တော်သုံးမှာတော့ rotate တူပဲ order ဖြည့်ပြီးတော့နှိပ်လိုက်မယ်လိုချင်တဲ့ degree ရိုက်လိုက်တယ် copy အဲ့ဒီမှာကျွန်တော်စဉ်းစားတယ်လိုချင်တဲ့ရေအတွက်တစ်ချောင်းနှစ်ချောင်းသုံးချောင်းသုံးချောင်းဆိုတော့ degree ရိုက်တဲ့အခါမှာကိုလက်ကျင်တဲ့အရေအတွက်နဲ့360 degree ကိုစားလိုက်သုံးချောင်းဖြစ်တဲ့အတွက်120ရတယ်ဒီ angle မှာကျွန်တော်ရိုက်ထည့်မယ် copy လာခြင်းနဲ့ copy control t ဒါဆိုရင်ကျွန်တော်ဒီလိုရသွားပြီရပါပြီဆိုတော့ဒီ rectangle တွေအားလုံးကျွန်တော်ပေါင်းပါမယ်เนาะဒီနေရာမှာလည်းကျွန်တော် guideline လေးချပြီးတော့လဲ့ရင်ပိုကောင်းတယ်ပြန်လဲ့ပါမယ် guideline မိမိရရမကြောင်လဲဆိုသူ့ရဲ့ center mark လေးနေရာရွေ့သွားရင်ပတ်လဲလဲတာသိမလှခြင်းတော့ဆိုလိုရတဲ့ဘောကဒီကလိုင်းတဲ့နေဖို့ဒီစန္ဒမတ်သူနဲ့တဲ့နေအောင်ပြောတာဒါလေးကိုစလက်မှတ်လိုက်မှတ်လိုက်မှသူစန္ဒမတ်ဒီဘောလာမှကိုကအဲ့လိုဆင်းပြန်မှတ်လို့ကောင်းမှာโอเคပြီးရင်မလိုတဲ့ကလိုင်းဖြတ်ပြလို့ရစလက်မှတ်ပြီးတော့ delete lemero day 2 order ဖြည့်ပြီးတော့နှိပ်ပြီးလိုချင်တဲ့ degree ရိုက်ပြီး copy control t ဟောဒီ11 guideline တွေလိုမရှိဘူးဆိုရင် slash လုပ်ပြီးဖြတ်ပါတခါလေးမှာ group ဖွဲ့တာတို့ဘာတို့တဲ့မှာ guideline တွေကပါလာပြီးတော့ကိုယ့်အတွက်အနောက်ရှက်ဖြစ်တတ်တယ်အားလုံးကိုဆက်ပြင်မယ်အရင်မှာရှုနိုင်ဒါဒီလိုလေးရမယ်ဒီလိုလေးရပြီးတော့မိမိရဲ့ level ကိုတစ်ခါပြန်ကြည့်တယ်အဝိုင်းတစ်ခုလိုသေးတယ်โอเคနောက်တော့စဝိုင်းတဝိုင်း shift ပြီးတော့သူ့လည်းစန္ဒာတည့်နေပြီစေဒီဇိုင်းဆွဲအခါမှာဒီစန္ဒာလေးရန်စကားပြောတယ်တည့်ရမှုမတည့်ရမှုဒီကောင်ကိုလည်းဒီအုပ်စုနဲ့ဆက်ပေါင်းမှာပေါ့ရှုနိုင်ဟဲ့ပြီးနောက်ထပ်တစ်ခါအတွင်းမှာစဝိုင်းတဝိုင်းထပ်ရှိပြီးပြီးဆွဲအဲ့စဝိုင်းဒီလေသူနဲ့အလိုင်းနေညှိထား
ဒီစဝမ်းအာဘာလို့မလဲဆိုတော့ဒီလဲဘင်းကိုဖောက်မှာပေါ့ဘတ်ဖိုင်တာဒီပုံစံလေးကျွန်တော်ရပါမယ်โอเคအဲသူကတော့အဖြူကုတ်ကိုအပြေးဝကုတ်ထားတာတွေ့ရတယ်ဖြူကုတ်ကိုဒီပုံစံလေးကျွန်တော်ရပါမယ်